ပိုက်ကြောချင်းချစ်ပရိသတ်များအားလုံးမင်္ဂလာပါမကြခင်ကျင်းပတော့မယ့် Sky Net ဖလာပိုက်ကြောချင်းပြိုင်ပွဲကို Sky Net ရုပ်သံလိုင်းကဓာတ်ရိုက်ထုတ်လင်းပြသပေးမှဖြစ်တဲ့အတွက်အားပေးကြပါအောင်လို့ဖိတ်ခေါ်ပါတယ်ဗျ